အနာဗိုစီကိုနေ့စဉ်တောက်ထားတာကြောင့်ကိုရော့စိတ်ပါဖြတ်လက်ပြီးတက်ကြွလမ်းဆန်းနေပါတယ်တက်ကြွနေပါလားအနာဗိုစီရဲ့အလုပ်တွေကျွမ်းလာနေပါလားအနာဗိုစီကိုအရင်တော့တော့အနာဗိုစီကိုတနည်းတစ်လုံးနေ့စဉ်မှာတောက်ရင်ကျန်းမာဖြတ်လက်လမ်းဆန်းစီပြီးအောင်မြင်မှုတွေပိုင်ဆိုင်စီပါတယ်နေ့စဉ်တောက်ပြီးအနာဗိုစီ2018ရှာပွဲဖြစ်လာတဲ့ကွာတာဖိုင်နယ်ပွဲစဉ်တွေကညမာဘောလုံးချစ်ပရိသတ်များရဲ့ရင်ခုန်တန်ဖိုးရင်များပွဲကြုံသုံးတဲ့ချက်များကိုဘောလုံးပွဲမစတင်ခင်မှာ 11 Progressive Facebook Page ကနေတိုက်ထုတ်လင့်ပြသပေးတော့မှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်လိုက်ပါတယ်ဒီစီစဉ်ကို 11 Progressive နဲ့ NFC တို့မှပူးပေါင်းစီစဉ်ပြသထားတာဖြစ်ပါတယ်